လူတိုင်းလူတိုင်းကလေးတိုင်းကလေးတိုင်းနိုင်ငံသားတိုင်းနိုင်ငံတိုင်းရမယ့်အခွင့်အရေးဒီအဲ့ဒါကျွန်တော်တို့သွားမယ်ဒီမိုကရေစီစနစ်ခင်ဗျာတထင်းမှကုလို့ရတာမဟုတ်ဘူးပတ်စံချမ်းသာမှဒါကြောင့်ဒီနိုင်ငံမှာလူတွေကလောဘဒေါသတွေတဖြည်းဖြည်းကျသွားတာအလွန်အမတန်ချမ်းသာခြင်းနဲ့လူတွေကတော့သူတို့ရဲ့ချမ်းသာမှုနဲ့သူတို့ရဲ့တော်မှုနဲ့သူတို့ရဲ့တည်ထွင်မှုနဲ့ဦးမင်းကဒီကလေးမလေးလို့ပေါ့တင်းနစ်ကလေးမလေး session နဲ့သူဒီဘီလီယံနာဖြစ်မှာဘာလို့သူရဲ့တော်ွားတဲ့အတွက်သူ့ကိုဒီကနစီးပွားရေးလုပ်ငန်းရှင်တွေစပွန်ဆာနေသူချမ်းသာမှာဒါတကန်တာသူချမ်းသာခြင်းလို့ရိုက်တာတဲ့တော့သူတော်လို့ရိုက်တာသို့တော်လေလူတိုင်းလူတိုင်းကိုနိုင်ငံတော်ကနေပြီးတော့လူတိုင်းလူတိုင်း right to education right to food right to health ဒီလှုပ်ထားပြီးတဲ့အချိန်မှာလူတွေရဲ့လောဘဒေါသတွေတဖြည်းဖြည်းကျသွားတာပြောချင်တာကလောဘမလိုတော့ဘူးဘလို့လားအပင်နဲ့လေမိမိဝင်ဝင်နဲ့မိမိတင်းတိမ်သွားတာဘာဖြစ်လို့လဲအဲ့ဒီဝင်ဝင်ကနေမိမိပေးဆောင်ရမယ်မိမိရဲ့ share ဒါကြောင့်သမလာကျိုးရယ်နဲ့ပြောတာကို share ကိုပေးဆိုတာကို share ကိုကိုပေးထားပြီးသားကိုနေရှင်နဲ့အင်ဂျင်နီယာစာမကြီးအမကန်နိုင်ငံတော်ကသတ်မှတ်ထားတာကိုလည်းတရားစုတရားပေးထားတယ်မိမိဝင်ငွေကပေးတယ်ဝင်ငွေမရှိရင်လည်းပြဿနာမရှိဘူးနိုင်ငံတော်ကပေးထားတယ်ကို့ရှယ်ယာကိုပေးတဲ့အခါမှာလူတွေကကဏ္ဍတော်ကလို့တကယ်ဖြစ်လာရင်လည်းအပူပင်မရှိတော့ဘူးနိုင်ငံတော်ကနေဒီစနစ်ကကို့ပတ်စံနဲ့ကိုစနစ်ကစောက်ရှောက်ပေးမယ်လူတွေရဲ့လောဘဒေါသမောဟမိတွေကြာသွားတာအများစုကိုပြောတာတင်းတိမ်ရောက်ရဲတယ်ဆိုတာအဲ့ဒါမှတင်းတိမ်ရောက်ရဲတာလက်တွေ့တကယ်ဖြစ်နိုင်မှတင်းတိမ်ရောက်ရဲမှာခင်ဗျာပါစကတင်းတိမ်ရောက်ရဲတယ်ပြောပြီးတော့အမှန်ကမိမိစိတ်ကိုမိမိလည်းလိမ်ပြီးတော့ချမ်းသာခြင်းနဲ့အတွက်ခဏတုန်းကကူလီကူမာလောက်တာတွေလက်ပင်လက်ယူလောက်တာတွေမဟုတ်တာတွေလောက်တာတွေဖြစ်ကုန်ကြတာဆိုလိုချင်တာကဒါကြောင့်တို့တွေတို့ရတဲ့ဘဝလေးနဲ့တို့ quality of life ဆိုတဲ့ဘဝတစ်ခုကိုတည်ဆောက်ယူကြတာအဲ့တော့ right to help ဆိုတာတမန်ကျမ်းမကြီးဆောက်ရှောက်မှုကိုကျွန်တော်ပြောနေတာမဟုတ်ဘူးနော်တကယ်ငွေကြေးချမ်းသာတဲ့လူတွေအရနိုင်တဲ့အထူးအခွင့်အရေး privilege လို့ခေါ်သောကမ္ဘာအကောင်ဆုံး5 star စေယုံကြီးတွေမှာအကောင်ဆုံးဆရာဝန်များအကောင်ဆုံးဤပညာများအကောင်ဆုံး operation theater နဲ့အကောင်ဆုံးဝန်ဆောင်မှုကိုပါနိုင်ငံသူနိုင်ငံသားအတိုင်းအလဲကားရနိုင်သောစနစ်ကိုဖန်တီးနိုင်တဲ့စနစ်သည်အဲ့ဒီဖအေးစနစ်ကိုဥတည်မဲ့စနစ်သည်အဲ့ဒီပန်းတိုင်ကိုသွားမဲ့စနစ်သည်ကျွန်တော်တို့သွားနေတဲ့သာယောသောလူပေါင်းနဲ့ဒီမိုကရေစီစနစ်အဲ့ဒါကျွန်တော်တို့သွားနေတဲ့ the way of the life ကျွန်တော်တို့ရဲ့ life ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့ယုံကြည်တဲ့ဘဝ the way of our life our value ဖြစ်ရမှာအဲ့ဒီ value အဝမှာခဏတုန်းကဒီမိုကရေစီစနစ် federal စနစ်တွေလာမှာဆိုလိုချင်တာကအဓိကသည်လူသားတိုင်းလူသားတိုင်းနိုင်ငံသားတိုင်းကိုလှုပ်ပေးမယ်ဆိုတဲ့စနစ်ဒါကျွန်တော်ဒီနေ့ကျွန်တော်ရဲ့အထူးဆောင်ပါပါဘယ်လိုဓာပြောနေကြတယ်မင်းတို့အနောက်နိုင်ငံတွေကစီးတွေအလကားရနေတယ်စီးတွေအနေငားရနေတယ်ဆိုရလည်းကဘယ်ဟုတ်မလဲအစိုးရလည်းကပြီးတာမဟုတ်စနစ်ကကိုတိဆောက်တာလားအဲ့ဒီအစိုးရဆိုတာပြည်သူတွေကခံတာတာပြည်သူတွေကကိုလိုချင်တဲ့စနစ်ကိုကိုတိဆောက်ထားတာခင်ဗျာအစိုးရလည်းကပြီးနေတာမဟုတ်ဘူးငွေကြီးချုပ်ကလည်းကပြီးနေတာမဟုတ်ဘူးကျမရေးဝန်ကြီးကလည်းကပြီးနေတာမဟုတ်ဘူးပြည်သူတွေကကိုလိုချင်တဲ့စနစ်ကိုကိုတိဆောက်ထားတာပြည်သူတွေကတိဆောက်ထားသောပြည်သူအုပ်ချုပ်ရေးစနစ်ခင်ဗျာသူတို့ပြည့်ရဲ့ပြုနေကြတော့သူတို့မတရားပြောနေကြတော့သူတို့လောင်ပြောင်နေကြတဲ့အနောက်တိုင်းဒီမိုကရေစီဆိုတာအနောက်တိုင်းဒီမိုကရေစီဆိုတာဒီမိုကရေစီစနစ်ဆိုတာပြည်သူအုပ်ချုပ်ရေးအဲ့ဒီကိုရဲ့ဘဝကိုရနိုင်တဲ့အခွင့်အရေးကိုနိုင်ငံဘာမှအပူပြင်းရှိစရာမလိုဘူးယနေ့ကျွန်တော်ဒီအကံကောင်းအကြောင်းမလှလို့ကြောက်ကက်ဖြစ်သွားတယ်ကျွန်တော်မှဝင်ဝင်နေနေလေးနဲ့ဒီကြောက်ကက်ကြီးကိုဆေးဖို့အတွက်တပတ်တစ်ခါဆေးဖို့အတွက်ကျွန်တော်အိမ်ကိုရောင်းကြပြီးပေးစရာအကြောင်းကိုမရှိဘူးကျွန်တော်ကနပြောသလိုပဲဆေးရုံသွားရင်အချိန်တိုင်းဆေးရုံကနေပြီးတော့အကုန်လုံးဆေးပြီးမှာယနေ့သွေးကင်ဆာဖြစ်တဲ့လူတွေအချိန်တိုင်းသွေးလဲပြီးမှာအကုန်လုံးအစအဆုံးညမကြီးဆောက်ရှောက်မှုစနစ်အဲ့ဒီအတွက်ကိုဒီကိုရတဲ့ဝင်ဝင်နဲ့ကိုရဲ့ share
ကိုပေးရမယ်နိုင်ငံတော်ကိုပေးရမယ်နိုင်ငံဒီမိုကရေစီနိုင်ငံသားများပြည်သူအုပ်ချုပ်ရေးနိုင်ငံသူနိုင်ငံသားများပြည်သူအုပ်ချုပ်ရေးစနစ်ကိုယုံကြည်ကြသောသူများသည်လူတိုင်းလူတိုင်းကိုယ်ရှယ်ယာတော့ကိုပေးရမှာအဲ့ဒီရှယ်ယာသည်အခွန်ပဲထို့နည်းလည်းကောင်းပဲအဲ့ဒီစနစ်ကိုတကယ်လိုချင်နေဆိုရင်ပြည်သူအုပ်ချုပ်ရေးကိုတွားမယ်ပြည်သူအုပ်ချုပ်ရေးပန်းနိုင်ကိုကျွန်တော်ဒီနေ့ခြိတက်တော့မယ်ဆိုရင်ယနေ့ကစပြီးကိုကိုကိုယုံကြည်ပြီးတော့ဒီစနစ်ကိုရအောင်ခြိတက်မှာဖြစ်တဲ့အတွက်တဖြည်းဖြည်းဖြင့်ကို့မှာလဲရှယ်ယာပေးဖို့လိုအပ်တယ်အိမ်မှာထိုင်နေပြီးတော့မနိုင်သေးဘူးလားပီဒီအက်တွေကဘာလုပ်လိုက်တယ်ထိုင်ပြောနေလို့မရဘူးလူတိုင်းရှယ်ယာရှိတယ်အဲ့ဒီရှယ်ယာကနေပြီးတော့ you do your bit ကိုကိစ္စကိုလောပါမှာတဖြည်းနဲ့လဲပေးရမယ်စင်းရတဲ့လူလဲပေးရမယ်မရှိတဲ့လူကပေးရမလို့ဝင်ဝင်မရှိဘာနဲ့ပေးမလဲအဲ့ဒီလူကိုကြောင့်နိုင်ငံတော်ကပြန်ပေးမယ်ရှိတဲ့လူတွေအားလုံးကိုတောင်းကိုယူရမှာစောစောတုန်းကစင်းရဲသားတွေကဘာလို့တောင်းကိုယူရမှာလဲအချင်းချင်း respect လုပ်ရမယ်ကူညီရမယ်မတရားမလုပ်ရဘူးခွဲခြားဆက်ဆံမှုမလုပ်ရဘူးကလေးတိုင်းကလေးတိုင်းမှာ right to ပြောပိုင်ခွင့်ရှိရမယ်စားပိုင်ခွင့်ရှိရမယ်ကလေးတွေကိုတိတိလောက်ပတ်အောင်ကြွေးရမယ်ကိုကိုတိုင်းလည်းလက်လက်မှာစားသားရမယ်အများကြီးပြောစရာရှိတယ်အများကြီးပြောစရာရှိတယ်ကြိုးစင်တာကဒီ right to help လို့ခေါ်တော့လူတိုင်းလူတိုင်းချမ်းသာရေးစောက်ရှောက်မှုရာခွင့်တည်ကျွန်တော်တို့ပြည်သူအုပ်ချုပ်ရေးရနေမှာပြည်သူအစိုးရတွေတက်လာမှကျွန်တော်တို့ဒီအခွင့်အရေးကိုရမှာကျွန်တော်တို့ကအဲ့ဒီပြည်သူအုပ်ချုပ်ရေးရနေပြည်သူအစိုးရနေပြီးတော့ right to ဒီနေ့ covid ကာလမှာပဲကြည်လူတိုင်းလူတိုင်းကိုရအောင်မရရအောင်ကာဝယ်ဆေးထိုးပေးရမှာမရရအောင်အောက်ဆီဂျင်ပေးရမယ်စနစ်မရရအောင်လုပ်ပေးရမယ်စနစ်မှန်တာပေါ့သူတို့စင်ရဲချမ်းသာတဲ့လူတွေပဲယူသူတို့မယ်ဒါပေမဲ့သူ့နိုင်ငံတို့တော့သူလုပ်ပေးနေတယ်အခုပဲကြည့်ကျွန်တော်ကိုအခုပဲ message လာတယ်လွန်ခဲ့တဲ့တနားကြီးကကျွန်တော်ဒီဘူစာချက်ထိုးဖို့အလှည့်ကြပြီအဲ့ဒါနဲ့ကျွန်တော်အခု online မှာဝင်ပြီးတော့ထပ်တဲ့ကျွန်တော်လုပ်လိုက်တာအခုကျွန်တော်6ရက်နေမှာကျွန်တော် booking ရပြီတတိယကြိမ်ထိုးလို့ရပြီဒါတော့ဒုတိယကြိမ်ထိုးပြီဘုဒ္ဓတာပါဒုတိယကြိမ်ထိုးပြီတတိယကြိမ်ထိုးတဲ့အချိန်ဒုတိယကြိမ်နဲ့တတိယကြိမ်ကြားမှာဟုတ်လားဘူစာချက်ကိုထိုးပေးပါတယ်တဲ့အခုပဲကျွန်တော်ဒီ online ဖြစ်လို့ကျွန်တော်အဲ့ဒါကိုဖတ်လိုက်ရတာဒုတိယကြိမ်ထိုးတဲ့အချိန်နဲ့တတိယကြိမ်ထိုးတဲ့ကြိမ်ကြားမှာ6လပြည့်မှာတတိယကြိမ်ထိုးပေးပါတယ်တဲ့အခုကျွန်တော်တို့နိုင်ငံမှာအသက်50အထက်အကုန်လုံးကိုထိုးပေးဖို့လုပ်နေပြီပြီးတော့ရှေ့တန်းမှာဝင်ပါနေတဲ့ကျန်းမာရေးဝန်တန်းတွေနောက်လူအုပ်ယုံတွေမှာစောက်ရှောင်နေတဲ့လူတွေနောက်အနောက်အသက်16နှစ်အထက်ကိုကျန်းမာရေးရလူရောမကုကအဲဂျမားကြီးကအားနေနေတဲ့လူတွေဒီယောဂပုံးနဲ့ထိတွေ့ရင်အလွန်အမတန်အန္တရာယ်များတဲ့လူတွေအသက်16နှစ်အထက်မြည်သူမဆိုးသူတို့ကိုဆက်သွယ်ပါကို့မှာဂျမားကြီးအခြေခံနေရှိတယ်သူတို့မှာစိတ်ရင်းရှိတယ်ကို့ရဲ့ဒီမှာလူပြောရင်တော့ဒီဆေးရုံနံပါတ်ပေါ့ NHS နံပါတ်လို့ခေါ်တယ်အဲ့ဒါလေးကိုတင်လိုက်တာနဲ့ရိုက်လိုက်တာနဲ့သူတို့အဲ့မှာထိုးလို့ရပြီလို့အကြောင်းကြားတယ်ဒါပေမဲ့ဒုတိယကြိမ်ထိုးထားတာနဲ့6လောက်กว่าမယ်ကျွန်တော်ကဒုတိယကြိမ်ထိုးထားတာအခု6လောက်ပြည့်သွားပြီဒါကြောင့်ကျွန်တော်ကအခုတတိယကြိမ်ဘူစာချက်ထိုးဖို့အတွက်ကျွန်တော်ဒီ eligible ထိုးခွင့်ရှိသွားတဲ့အတွက်ကျွန်တော် booking တင်လိုက်ပြီကြောက်ချင်တာကလူတိုင်းကိုထိုးပေးရမှာ a right to help ပဲအဲ့ဒီစနစ်ကိုကျွန်တော်တို့သွားမှာအဲ့ဒီစနစ်ကိုသွားဖို့အတွက်ကျွန်တော်တို့ဒီဘသူကမှအမုန်းတရားနဲ့လုပ်နေတာမဟုတ်ဘူးဘသူကမှအကျိုးတည်းနဲ့ပြောနေတာမဟုတ်ဘူးကျွန်တော်တို့သွားခြင်းနဲ့စနစ်ပြည်သူတွေအားလုံးရဲ့ပြည်သူအုပ်ချုပ်ရေးကိုသွားမဲ့စနစ်လူတိုင်းလူတိုင်းကိုဒီကျန်းမာရေးစောက်ရှောက်မှုစနစ်သွားမဲ့စနစ်ကိုဟန်တားနေတယ်နှောက်ရက်နေတယ်တားစီနေတယ်ဖြက်စီနေတဲ့လူများကိုကျွန်တော်တို့ကစင်ကြီးသွားရလမ်းဖြစ်ပြီးဆင်းမကြီးကနင်းပြီးတော့ဖယ်သွားရမှာပဲသူတို့ကိုနင်းကြလို့ဖယ်တာမဟုတ်ဘူးသူတို့ကနှောက်ရက်နေလို့သူတို့ကဟန်တားနေလို့သူတို့ကကျွန်တော်တို့သွားကျင်တဲ့ပန်းနိုင်ကိုကျွန်တော်တို့ဒီပြေးလမ်းမှာပြေးနေတဲ့ပန်းနိုင်ကိုမရောက်ရအောင်ကျွန်တော်တို့ကိုတွန်းချနေတယ်ကျွန်တော်ပြေးလမ်းနေဆွဲချနေတယ်ပြေးလမ်းနေကျွန်တော်တို့ပြုတ်ကြွားအောင်လုပ်နေတဲ့အတွက်ကျွန်တော်တို့ဒီပြန်ထပြီးပြေးနေရတာကျွန်တော်တို့ဒီကိုပန်းနိုင်ကိုကိုသွားဖို့လုပ်နေတာဘယ်သူကမှအညှိုးတွေအာဃာတတွေနဲ့လုပ်နေတာတခုမှမရှိဘူးလူတိုင်းလူတိုင်း right to education right to health right to privacy ကျွန်တော်ရဲ့ data တွေအားလုံးကိုသူတို့ကမြေသူကမှကျွန်တော်ခွင့်မပြုဘဲနဲ့ခိုးယူနားထောင်ခွင့်မရှိဘူးကျွန်တော်ရဲ့အိမ်ကိုမြေသူကမှတရားရုံးကနေပြီးတော့စာရွက်စာတမ်းမှပါပဲမြေသူတယောက်ကမှတကားလာခောက်ပြီးတော့တနက်တွေပဲပြဘာပြဝင်ရောက်စစ်ဆေးပိုင်ခွင့်မရှိဘူး even နောက်ဆုံးဝန်ကြီးချုပ်လည်းမရဘူးတမရလည်းမရဘူးဘာဘယ်သူမှမရဘူးအဲကျွန်တော်ရဲ့ကိုယ်ပိုင်ကျွန်တော်ရဲ့နားနေတဲ့အိမ်ကျွန်တော်ဒီ
အိမ်ပိုင်မဟုတ်ဘူးအိမ်ငှားတိုင်းလေအဲ့ဒါကျွန်တော်အိမ်ပဲအိမ်ရှင်ကလည်းသူ့အိမ်ပါသူ့ပိုင်ပါတယ်ဆိုပြီးတော့သူနှစ်ချုံနဲ့ငှားတော့ဒီအိမ်ကိုသူဝင်မယ်ဝင်ခွင့်မရှိဘူးဒီအိမ်မှာနေတဲ့လူရဲ့ privacy အခွင့်အရေးပို့အဲ့ဒါ right to privacy လို့မနေ့ကလည်းအဲ့ဒါပြောသွားတာ